င်္ဂလာပါရှင်ကျွန်တော်တေကာပါဒီနေ့ပေါ်ပြပေးခြင်းတဲ့သတင်းကြောင်းရာကတော့လှိုင်းသားရမှာမော်တော်ယာဉ်တစ်စီးမီးလောင်ပြီးတော့ရှင်မောင်းကထွက်ပြေးသွားတဲ့အကြောင်းကိုပေါ်ပြပေးပါမယ်။ရှင်ဟိုတိုင်းလှိုင်းသားရအရှိပိုင်းမြို့နယ်ရွှေဩကန်ကြီးပါအိုးစုဆက်မှုဆောင်နဲ့ပြင်းစီမြေသားကြီးလမ်းမပေါ်မှာတော့ဒီနေ့ဇန်နဝါရီလ28ရက်နေ့မနက်7နာရီခွဲလောက်ကမော်တော်ယာဉ်တစ်စီးမီးလောင်ကျမှုဖြစ်ပွားခဲ့ကြောင်းသိရပါတယ်။စမုတ်ဆောင်နှင့်ပြင်စီမင်းသားကြီးလန်အပတ်83 84စတောင်းတပ်ပြားဆက်ရုံရှိလမ်းမပေါ်မှာတော့ဟွန်ဒိုင်းပေါ်တာ2အမျိုးအစား PGO 115 2ရင်းတစီကတော့မိလာမှုဖြစ်ပွားပြီးတိုင်းတရာမိသက်တပ်ဖွဲ့ကလာရောက်ပြီးမိငင်းတက်ခဲ့ရတဲ့အကြောင်းဒေသခံရက်ွက်နေသူတွေရဲ့ပြောပြချက်ရသိရပါတယ်။မော်တော်ယာဉ်မိလောင်ကျွမ်းစင်မှာရှင်မောင်းထွက်ပြေးသွားတဲ့ဘသူကဖြစ်ပြီးဘသူမောင်းနဲ့လာတဲ့သက်ဆိုင်ရာကစုံစမ်းစစ်ဆေးနေတယ်လို့ထပ်မံပြောဆိုခဲ့ပါတယ်။ဆက်လက်ပြီးတော့လေဒေတာကန်3ပြီးတမောင်းတမားကိုတတ်မှုနဲ့မြန်မာနိုင်ငံသား၄ယောက်ကိုမီဆိုရန်ရဲတပ်ဖွဲ့ကဖမ်းဆီးတဲ့အကြောင်းကိုဖော်ပြပေးပါမယ်။အိန္ဒိယနိုင်ငံမီဆိုရန်ပြည်နယ်တွေကရဲတပ်ဖွဲ့ကတော့ဒေတာကန်3ပြီးမောင်းတမား၁ယောက်ကိုတတ်မှုနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံသား၄ယောက်ကိုဖမ်းဆီးလိုက်တယ်လို့အိန္ဒိယပြည်တွင်းသတင်းမီဒီယာကရှင်းတာပါတယ်။ဒီထဲက၄ယောက်တည်းကတော့3ယောက်ကိုပြီးခဲ့တဲ့ဇာတာပင်းလေးကဖမ်းဆီးနိုင်ခဲ့ပြီးတော့တောက်ကြနေမှာနောက်ထပ်၁ယောက်ကိုမီဆိုရန်တောင်ပိုင်းဆီယာတာမျိုးပြင်မှာဆက်လက်ဖမ်းဆီးနိုင်ခဲ့ကြောင်းသတင်းကြသိရပါတယ်။အသက်ခံလိုက်ရတဲ့ဆီယာတာမျိုးသားကီဟဲဆူအာရှာကတော့အဲ့ဒီမြန်မာတွေကိုသူမောင်းနေတဲ့တုံးပေးရင်နဲ့မြန်မာနေဆက်နေနောက်ကန်ရယ်လိုင်းမျိုးစီကိုဘုဒ္ဓုံးလေးကပူဆောင်ခဲ့တယ်လို့သိရပါတယ်။မီဆိုရန်ရဲ့ဦးဆောင်ကြောင်းသားအဖွဲ့အစည်းတစ်ခုဖြစ်တဲ့မီဆိုရန်လိုင်းပေါ်MSSB ကတော့ပြည်မှုချုံလုံးသူတွေဟာမြန်မာနိုင်ငံရခိုင်ပြည်နယ်ကလာကြသူတွေဖြစ်ကြပြီးတော့လက်လက်ကိုင်းအဖွဲ့အစည်းအေးနဲ့ပတ်သက်သူတွေဖြစ်နိုင်တယ်လို့ဆိုဆွေးထားပါတယ်ဆက်လက်ပြီးတော့ထိုင်းမှာမြန်မာအမျိုးသမီး16ယောက်ကြိုတင်အသိပေးမခံရဘဲနဲ့အနှုတ်ထုတ်ခံရတဲ့အကြောင်းလာစားတယ်မရခဲ့ဘူးဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်ထိုင်းနိုင်ငံချွန်ပူရီခရိုင်ကပီမက်ကုမ္ပဏီစက်ရုံတစ်ခုမှာအနှုတ်ထုတ်ခံနေတဲ့မြန်မာနိုင်ငံသားအမျိုးသမီး16ယောက်ကိုတော့အလို့ရှင်ကကြိုတင်အသိမပေးဘဲနဲ့အနှုတ်ထုတ်လိုက်တယ်လို့သိရပါတယ်အနှုတ်ထုတ်ခံလိုက်ရတဲ့မြန်မာအမျိုးသမီးတွေဟာလွတ်သက်2နှစ်ကနေ5နှစ်ကြာရှိနေသူတွေဖြစ်ပြီးတော့ထိုင်းနိုင်ငံမှာနေထိုင်ခွင့်အနှုတ်လုပ်ခံခွင့်အထောက်အထားဆောင်ရွက်စာရန်ရှိသူတွေဖြစ်ကြပါတယ်ဆက်ရုံတတိယကပြီးခဲ့တဲ့ဇန်နဝါရီလ18ရက်နေ့ကသူတို့16ယောက်ကိုခေါ်ယူပြီးတော့ဆက်ရုံကနေမောင်းထုတ်လိုက်တာဖြစ်တယ်လို့ဆိုပါတယ်ဇန်နဝါရီလ18ရက်မနေ့8နာရီကစက်ရုံတရေကနေပြီးတော့မြန်မာအမျိုးသမီးအလုံသမား16ယောက်ကိုအစည်းအဝေးခေါ်ယူပြီးတော့လုံအားက9ဘတ်တိုးပေးထားတာဖြစ်လို့တမတ်ရက်အရင်အတွက်ထပ်ပို့လို့ပေးရတယ်မလုပ်ပေးနိုင်ရင်အလုံထုတ်မယ်ပြောပြီးတော့ဇန်နဝါရီလ18ရက်ညနေ9နာရီမှာစက်ရုံတွေကနေအဲ့ဒီအလုံသမား16ယောက်ကိုတထေးကိုယ်တိုင်ကမောင်းထုတ်လိုက်တာဖြစ်တယ်လို့သိရပါတယ်မြန်မာအမျိုးသမီးအလုံသမား16ယောက်ကတော့တယောက်ကိုလုံခလာစားဘတ်တောင်နေပါအပြင်အချိန်ပုံကျင်းွေလုံတန်နှစ်နာချီတွေမရရှိဘဲနဲ့အလုံထုတ်ခံလိုက်ရတာဖြစ်တယ်လို့သိရပါတယ်ဆက်လက်ပြီးတော့လေလှိုင်းသားရမရက်ကွက်အုံချုံရီမှုတရားကိုကွန်တိန်နာတွဲကားကဝင်တိုက်လို့စစ်ရုံပို့ထားရတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရုံတိုင်းလှိုင်းသားရအရှိပိုင်းမျိုးနဲ့မိကွက်စီလမ်းဆောင်ကမိပွိုင်းမှာတော့ဇန်နဝါရီလ25ရက်မနက်9နာရီလောက်ကရက်ကွက်အုံချုံရီမှုတရားကွန်တိန်နာတွဲကားအတိုက်ခံရပြီးတော့အခုလက်တလုံးမှာစစ်ရုံပို့ထားရစေဖြစ်ကြောင်းသိရပါတယ်။စစ်တုံးရက်ကွက်အုံချုံရီမှုဦးထောင်မောင်ကတော့အဲ့ဒီနေ့ကဆိုင်ကယ်စီးနှင်းလာပြီးတော့သူစင်းနေလာတဲ့ဆိုင်ကယ်ကတော့တွဲကားနဲ့ဝင်တိုက်ခဲ့တယ်လို့သိရပါတယ်။အုတ်ချော်ရည်မှုအုံတော်မှာကိုလက်တလုံးမှာတော့လှိုင်းသားရပြီးသူစေုံစီတင်ပို့ထားပြီးတော့အုတ်ချော်ရည်မှုရဲ့ဘဲဘဲချီတာမှာပြင်းပြထန်ထန်နဲ့ရရှိသွားတယ်လို့ဆိုပါတယ်။ကွန်တိန်နာတွဲကားပေါင်းတဲ့နယ်ရှင်မောင်းကိုတော့လှိုင်းသားရအရှိပိုင်းမျိုးနဲ့ရင်းထင်းတက်ခွဲကထိမ့်သိမ်းထားတယ်လို့သိရပါတယ်။ဆက်လက်ပြီးတော့လည်းဗဟိုဘဏ်က၂ရက်အတွင်းမှာဒေါ်လာ14သန်းနဲ့ထိုင်းဘတ်သန်း250ထပ်မံရောင်းချပေးတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။ဗဟိုဘဏ်ကတော့၂ရက်အတွင်းမှာနိုင်ငံเจ้าငွေကြေးစျေးကွက်တဲ့ပေါ့အမေရိကန်ဒေါ်လာ14သန်းနဲ့ထိုင်းဘတ်သန်း250ထပ်မံရောင်းချပေးလိုက်တယ်လို့မြန်မာနိုင်ငံတော်ဗဟိုဘဏ်ကတင်ထုတ်မြန်မာနိုင်ငံတော်ဗဟိုဘဏ်ဟာပြီးခဲ့တဲ့ဇန်နဝါရီလ25ရက်ကနိုင်ငံเจ้าငွေကြေးစျေးကွက်တဲ့ကိုအမေရိကန်ဒေါ်လာ9သန်းနဲ့ထိုင်းဘတ်သန်း200ရာစတင်ရောင်းချခဲ့ပြီးတော့ဇန်နဝါရီလ26ရက်မှာတော့အမေရိကန်ဒေါ်လာ5သန်းနဲ့ထိုင်းဘတ်သန်း50ထပ်မံရောင်းချပေးခဲ့တယ်လို့သိရပါတယ်။မြန်မာနိုင်ငံတော်ဗဟိုဘဏ်ကတော့ဇန်နဝါရီလ19ရက်နေ့ကနိုင်ငံเจ้าငွေကြေးစျေးကွက်တဲ့ကိုထိုင်းဘတ်သန်း50ရောင်းချပေးခဲ့ပြီးတော့ဇန်နဝါရီလ15ရက်ကအမေရိကန်ဒေါ်လာ15သန်းရောင်းပေးခဲ့တာလည်းရှိပါတယ်။ဆက်လက်ပြီးတော့မလေးရှားမြေပြိုမှုတွေပါခဲ့တဲ့မြန်မာတွေရဲ့ရုပ်လောင်တွေပြန်တွေ့ပြီဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။မလေးရှားနိုင်ငံပရက်ပြည်နယ်ကင်မွန်တောင်ပေါ်မြို့ကံပုံပါတို့ရက်ကွက်ကတောင်ပေါ်စိုက်ခင်မြေပြိုကြမှုမှာမြေအောက်ကိုရောက်ပြီးတော့ပျောက်ဆုံးနေတဲ့မြန်မာနိုင်ငံသား9ယောက်ရဲ့ရုပ်လောင်အလုံးကိုပြန်လည်ရှာတွေ့ပြီလို့မလေးရှားအနာဘာတွေကဆိုပါတယ်။မြေပြိုမှုကတော့ပြီးခဲ့တဲ့တပတ်ကြာသပတေးနေ့ကဖြစ်ပွားခဲ့တာဖြစ်ပြီးပျောက်ဆုံးရုပ်လောင်တွေကိုတောက်ကြနေတဲ့စနေနေ့တွေမှာပြန်တွေ့ခဲ့တာလို့မြန်မာလူမှုကွန်ရက်အစ်မလေးရှားဥက္ကဋ္ဌကဆိုပါတယ်။အခုတင်ပြထားချက်ရတော့ကွယ်လွန်သွားတဲ့သူတွေအားလုံးကချင်းပြည်နယ်မြစ်တပ်မြို့ကစိုက်ပွဲလို့သာချင်းတိုင်းသားတွေပါလို့၎င်းကဆိုပါတယ်
ဆက်လက်ပြီးတော့တရုတ်တွင်ဒေတာမော်ဂျီကိုထိန်းချုပ်လိုက်ပြီးလို့ KND ရဲ့ပြောကြားတဲ့အကြောင်းကိုဖော်ပြပေးပါမယ်။တရားပြည်နေပြည်နယ်ရဲ့ခဲတပ်ဖြူအပြိုင်နယ်ခနောင်စင်းစားတဲ့အဖို့တန်တရုတ်တွေထွက်ရမော်ဂျီတရုတ်တွင်ဒေတာကိုတော့ထိန်းချုပ်လိုက်ပြီးလို့ခရီးအမျိုးသားတော်လိုက်ရတဲ့ KND ရဲ့ကဒီနေ့မနက်ပိုင်းမှာထုတ်ပြန်ပြောဆိုလာပါတယ်။ဇန်နဝါရီလ1ရက်နေ့တွင်ပြည်နယ်ရဲ့ကစီးရဲ့အခြေအနေကိုထုတ်ပြန်ချိန်မော်ဂျီဒေတာအကြောင်းကိုပါထည့်သိမ်းပြောပြလာတာဖြစ်ပါတယ်။တရားခရီးနီမှာပြည်နယ်မျိုးတော်လိုက်ပေါ်အပါဝင်မျိုးသိမ်းတိုက်ပွဲတွေဆက်လက်ကျင်းပနေကြတာဖြစ်ပါတယ်။ဆက်လက်ပြီးတော့မလေးရှားမှာထောက်ထားမဲ့တဲ့မြန်မာနိုင်ငံသား30ကျော်ဖမ်းဆီးခံလိုက်ရပြန်တယ်ဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။မလေးရှားနိုင်ငံကွာလာလာပူမြို့ဆလာယန်စီးတောင်မှာဆလာယန်စီးဟောင်းမှာတော့ဇန်နဝါရီလ29ရက်နေ့အစောပိုင်းကထောက်ထားဆောင်ရွက်ဆောင်ရွက်မှုပါရှိတဲ့မြန်မာနိုင်ငံသား35ယောက်အပါအဝင်နိုင်ငံသား108ယောက်ကိုဖမ်းဆီးခဲ့တယ်လို့မလေးရှားလူမှုကြီးကြပ်ရေးကထုတ်ပြန်ပါတယ်။ဆလာယန်စီးဟောင်းမှာတရားမဝင်နိုင်ငံသားတွေအလုံးလုံးကိုင်နေတဲ့အကြောင်းဒေသခံမလေးရှားတွေတိုက်တန်းလို့ကွာလာလာပူရဲကျော်အဗတ်တမ်မတင်ဦးဆောင်တဲ့အရာရှိအင်အား465ယောက်နဲ့ဝင်ရောက်ဆင်နေပြီးနိုင်ငံသား213ယောက်ကိုတော့ဆစ်ဆင်းခဲ့တယ်လို့ဆိုပါတယ်ဆစ်ဆင်းပြီးတဲ့နောက်အထောက်အထားဆောင်ရွက်ဆောင်ရွက်ပါရှိတဲ့105ယောက်ကိုပြန်လွှတ်ပေးပြီးအထောက်အထားဆောင်ရွက်ဆောင်ရွက်မပါရှိတဲ့မြန်မာနိုင်ငံသားအမျိုးသား33ယောက်နဲ့အမျိုးသမီး2ယောက်အင်ဒိုနီးရှားနိုင်ငံသား52ယောက်အိန္ဒိယနိုင်ငံသား12ယောက်ဘင်္ဂလားဒေ့ရှ်နိုင်ငံသား6ယောက်နီပေါ်နိုင်ငံသား1ယောက်နဲ့ပါကစ္စတန်နိုင်ငံသား1ယောက်တို့ကိုဖမ်းဆီးခဲ့ပါတယ်မလေးရှားရောက်မြန်မာနိုင်ငံသားတယောက်ကတော့ဇီးအောင်မှာညစ်ပတ်ပြီးဆူညံနေလို့အနီးနားကဒေသခံတွေကတိုင်လိုက်တာ4ဗာ5ထက်ကစ်တေနဲ့ကြံတဲ့5ထက်တဲ့နေရာတွေပါမကြအကုန်စစ်ပြီးတော့ဖမ်းသွားတာမြန်မာတွေနဲ့ကိုယ်နိုင်ငံမဟုတ်တော့တဲ့အဲ့လိုမူပြီးဆူညံနေတာတော့ညစ်ပတ်တာတော့လုံးမရပါဘူးအခုကအထောက်အထားရှိရှိမရှိရှိနိုင်ငံသားဆိုရင်အကုန်ဖမ်းတာရုံးရောက်မှာပြန်စစ်ပြီးတော့ပြန်ထွက်တာလို့ဆိုပါတယ်ဖမ်းစီရမိတဲ့မြန်မာနိုင်ငံသား35ယောက်အပါအဝင်အထောက်အထားနဲ့နိုင်ငံသား108ယောက်ကိုလူမှုကြီးကြပ်ရေးပုံမှာနှစ်ခုနဲ့ကွာလာလမ်ပူလူမှုကြီးကြပ်ရေးရုံးမှာဆက်လက်ဖမ်းဆီးစစ်ဆေးနေတယ်လို့မလေးရှားလူမှုကြီးကြပ်ရေးအဖွဲ့ကထုတ်ပြန်ခဲ့ပါတယ်မလေးရှားနိုင်ငံနာဂရီဆန်လီဘန်ပြည်နယ်ဆာရင်ဘန်မြို့မှာလည်းဇန်နဝါရီလ23ရက်ကတရားမဝင်နေထိုင်တဲ့မြန်မာနိုင်ငံသား109ယောက်ပါဝင်628ယောက်ကိုမလေးရှားလူမှုကြီးကြပ်ရေးအဖွဲ့ကဖမ်းဆီးခဲ့ပါတယ်ဆက်လက်ပြီးတော့စစ်ပောင်စီရဲ့လက်ထက်မှာတော့ပိဋကတ်သုံးပုံအာဂုံဆောင်ဆရာတော်တပါပေါ်ထွန်းလာတဲ့ဆွေအကြောင်းကိုဖော်ပြပေးပါမယ်။ကျင်းပပြီးစီးခဲ့တဲ့86ကျင်းမြောက်တိပိဋကတရာတိပိဋကကောဝိတရွေးချယ်ပွဲစာမေးပွဲမှာတော့ဖြစ်စွအောင်မြင်ခဲ့တဲ့တိပိဋကတ်သုံးပုံပိဋကတ်သုံးပုံအာဂုံဆောင်ဆရာတော်တပါထပ်မံပေါ်ထွန်းလာတယ်လို့သာသနာရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။အောင်မြင်ခဲ့တဲ့ဆရာတော်ဗဒ္ဒနာပညာသည်ရဲ့လင်္ကာရကတော့တတ်တော်59နဲ့သိက္ခာတော်39ပါရှိပြီးတော့အရှင်ပညာရန်ကုန်တကုံမြို့နယ်သီရိလင်္ကာရတိပိဋကနိကာယကျောင်းတိုက်ကဖြစ်ပြီးတော့တိပိဋကတရာတိပိဋကကောဝိတဘွဲ့ရပြီးတော့16ပါးမြောက်ဆံတော်ဖြစ်ပါတယ်။ဆံမပွဲကို2023ခုနှစ်ဒီဇင်ဘာလ26ရက်နေ့က2024ခုနှစ်ဇန်နဝါရီလ28ရက်နေ့အထိစုစုပေါင်း33ရက်ကျင်းပခဲ့တာပါ။တိပိဋကတရာတိပိဋကကောဝိတပိဋကတ်သုံးပုံဆံမပွဲကြီးမှာတော့တိပိဋကတရာဘွဲ့အတွက်ဝိနည်းယပိဋကဝင်းဤပထမပိုင်း2ချက်ဝိနည်းပိဋကဝိနည်းဒုတိယပိုင်း3ချက်သုတ္တရပိဋကဓိကနိကေ3ချက်အဘိဓမ္မပိဋကအဘိဓမ္မပထမပိုင်း5ချက်နဲ့အဘိဓမ္မပိဋကအဘိဓမ္မဒုတိယပိုင်း2ချက်တို့ကိုအလွတ်အာကုန်ပြန်ဆိုရပြီးတော့တိပိဋကကောဝိတဘွဲ့အတွက်တော့သဘောရည်ပြင်ဆာမေဘွဲ့ဖြစ်ဆိုခဲ့ရတာဖြစ်ပါတယ်ဆာမေဘွဲ့အောင်ခဲ့တဲ့ဆရာတော်ဟာတိပိဋကဒရတိပိဋကကောဝိတဘွဲ့တစ်စိတ်တော့အောင်လက်မှတ်တော်နဲ့ထိပ်တော်သုံးလက်တစိပ်ပါအောင်လံတော်တို့ကိုရရှိမှာဖြစ်ပြီးတော့ဇန်နဝါရီလ29ရက်နေ့မှာစစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မင်းအောင်နိုင်ဆက်ကတ်တဲ့တုံးလာလူဝဲပြင်းစီနဝကာမအလှူငွေကိုပါလက်ခံရရှိတယ်လို့သိရပါတယ်86ကျင်းကြောင့်ဆောင်းမွေးပွဲမှာတော့ပိဋကတ်3ပုံအောင်ဆရာတော်တပါးပိဋကတ်2ပုံအောင်ဆရာတော်3ပါးပိဋကတ်2ပုံအောင်5ပါးနဲ့ဥပတော်ဝိဘင်ကကောဝိဒဝိနည်းပိဋကဝိနည်းပထမပိုင်း2ကျမ်းသဘောရည်ပြည့်အောင်ဆရာတော်9ပါးထိအောင်မြင်ခဲ့ပါတယ်မြန်မာနိုင်ငံမှာတိပိဋကတရာတိပိဋကကောဝိတဆာမေဘွဲကို1948ခုနှစ်မှာစတင်ကျင်းပခဲ့တာဖြစ်ပြီးကျောင်းကျိမြောင်မှာဗဒ္ဒနဝိစိတ်တသာရာပြဝန်သာတိပိဋကတရာဓမ္မဗန္နာဂရိကနိမောဆရာတော်ကြီးကပထမဆုံးအကျင်ပိဋကတ်သုံးပုံအောင်မြင်ခဲ့တာဖြစ်ပါတယ်2024ခုနှစ်အထိအောင်မြင်ခဲ့တဲ့ဆရာတော်16ပါးရှိပြီး5ပါးကတော့ပြည်လုံးတော်မူပြီးလက်ရှိဆက်ရပါတက်ရှိထင်ရှားရှိနေပါသေးတယ်